စီယုံချိုကြီးကြီးညာထားတဲ့တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့နယ်ဗန်လုံးနဲ့တမီးလာကြီးရွာတွေကိုစစ်ကောင်စီဆက်စစ်ကြောင်းထိုးလာတာကြောင့်နံပါတ်တိုက်ပွဲတွေပြင်းထန်နေတယ်လို့တနင်္လာရီတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ပကပတာဝန်ရှိသူကတန်လင်တိုင်းကိုပြောပါတယ်။ညောင်မင်ကွင်းခြေဆိုင်စစ်ကောင်စီခြေမြန်တရင်ခမရ961ဦးပေါင်းစစ်ကြောင်းဟာပြီးခဲ့တဲ့ဇွန်လ19ရက်နေ့ကစပြီးစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ဒေသကာကွယ်ရေးပူးပေါင်းတပ်တို့ကြားတိုက်ပွဲတွေပြင်းထန်နေတာပါ။ဇွန်လ19ရက်နေ့မှာနှစ်ဖက်တိုက်ပွဲတနေကုန်နီးပါးကြာဖြစ်ွားခဲ့သလိုစစ်ကောင်စီဘက်ကနှစ်ဦးထက်မနည်းထိခိုက်သေးဆုံးထားပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံနှစ်ဦးလည်းဒဏ်ရာရရှိထားပါတယ်။ဒါ့အပြင်ဇွန်လ18ရက်နေ့နဲ့19ရက်နေ့တို့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးကြီးရွာတွင်တပ်ဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းကိုဒေသကာကွယ်ရေးပူးပေါင်းတပ်တို့ကပိတ်ဆို့တိုက်ခိုက်မှုတွေလုပ်ဆောင်နေတယ်လို့တနင်္လာရီတိုင်းပကပတာဝန်ရှိသူတဦးကပြောပါတယ်။နှစ်ဖက်တိုက်ပွဲကြောင့်ညောင်ပင်ကွင်း6မိုင်၊စင်ကောင်း၊ဗန်လော့၊ဗန်လင်၊သမီးလာ၊ကော်တော့၊ရေပေါ်၊ဗန်ကျုပ်၊တကျက်၊ကျွဲတင်းကုန်းရွာတွေကဒေသခံ3000ကျော်ဟာအိုးအိမ်ဆွန့်ခွာထွက်ပြေးနှိမ့်ရှောင်နေရတယ်လို့သိရပါတယ်။စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့တနင်္လာရီမြို့နယ်ဗန်လော့ကျေးရွာနဲ့အနီးပတ်ဝန်းကျင်ကျေးရွာတွေဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစုမိုးထားတဲ့ဒေသတွေလည်းဖြစ်ပါတယ်။တနင်္လာရီတိုင်းမှာပြီးခဲ့တဲ့မေလအတွင်းစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတို့ကြားနှစ်ဖက်တိုက်ပွဲအကြိမ်90နီးပါးဖြစ်ပွားထားပြီးတိုက်ပွဲတွေကြောင့်ပြည်သူလူထု3400ကျော်ဟာနေရွှန့်ကွာထွက်ပြေးနေရတယ်လို့ဒေသအခြေစိုက်သုတေသနဘွယ်စည်းတွေကထုတ်ပြန်ထားပါတယ်။